နေပြပြပေးတော့မှာကတော့ဗီဒီယိုချက်သူတို့ပြပြီးတော့ကံဘူးပေါ်မှာဘယ်လိုပြင်ရိုက်လဲဆိုတော့သူတို့ပြပြပေးတော့မှာဖြစ်ပါတယ်